နေပြည်တော်လွှတ်တော်အဆောက်အုံကိုဒရုန်းနဲ့ရိုက်ကူးဖို့စူးစမ်းသူတွေနဲ့ပတ်သက်ပြီးသဘူတီရီမြို့နယ်တရားရုံးကထပ်မံဆွဲဆိုထားတဲ့အမှုတွေကနေရုပ်သိမ်းတဲ့အမိန့်ချမှတ်လိုက်ပါတယ်။ပြီးခဲ့တဲ့အောက်တိုဘာ29ရက်နေ့တုန်းကမြန်မာနိုင်ငံသားကိုအောင်နိုင်ဆိုဦးလာကျင်တို့နဲ့မလေးရှားနိုင်ငံသူတအူးစင်ကာပူနိုင်ငံသားတအူးတို့ပါဝင်တဲ့အဖွဲ့ဟာနေပြည်တော်ရှိပြည်ထောင်စုလွှတ်တော
ဒီကနေ့ဒီဇင်ဘာ28ရက်ကနေ့ပြန်လည်ရုပ်သိမ်းကြောင်းကိုတော့ဒီကနေ့ဒီဇင်ဘာ20ရက်မှာပြန်လည်ရုပ်သိမ်းကြောင်းကိုတော့ဒီကနေ့ဒီဇင်ဘာ28ရက်ကနေ့ပြန်လည်ရုပ်သိမ်းကြောင်းကိုတော့ဒီကနေ့ဒီဇင်ဘာ20ရက်ကအမိန့်ချထားတဲ့မြန်မာနိုင်ငံလင်းရဲ့အုပ်ဒေပုံမှန်တစ်စင်းနဲ့ထောင်ဒဏ်200ကျော်ချမှတ်ထားပြီးဖြစ်ပြီး နောက်ထပ်ဆွဲဆိုထားတဲ့အမှုတွေကနေပြန်လဲရုပ်သိမ်းကြောင်းကိုတော့ဒီကနေ့ဒီဇင်ဘာ28ရက်ရှေ့ရနေ့ကိုကြိမ်မြောက်ရုံးထုပ်အတွင်းမြို့နယ်တရားသူကြီးကအမိန့်ချမှတ်လိုက်တယ်လို့တရားလွှတ်တော်ရှင်းနေဦးခင်မောင်စောကပြောပါတယ်။ဒီလူတွေကအမှုနှစ်မှုမှာရှောက်ထားတဲ့ရုပ်သိမ်းခွင့်ပြုတဲ့ကိုရုပ်သိမ်းခွင့်ပြုဖို့ရှောက်လွှာတယ်ကိုရုံးကလက်ခံတယ်ပေါ့ဗျာ။အဲရုပ်သိမ်းရုံး
တဆင့်ဥပဒေနဲ့အညီရောက်လာတယ်။နောက်ပြီးတော့ဒီပြစ်မှုကိုထပ်မံပြီးတော့ကျူးလွန်ဖို့အတွက်လည်းအလားလာရှိတယ်လို့ယုံကမယူဆဘူး။အဲလိုအချက်လက်တွေကြောင့်ယုံကလူသိငွေပြုတယ်။လူသိငွေပြုတယ်ဆိုပြီးတော့တဆက်တဲ့သွားမိကြတယ်။ဒါကစွဲချက်မတင်မီထွက်လိုက်တယ်။မှုတွေကလည်းကင်းလွန်ခွင့်ရပြီဖြစ်ပေမဲ့ပစ္စည်းတွေကိုတင်ထားတဲ့အတွက်ကိုတော့ထပ်မံအယူခံဝင်ရအောင်မှာဖြစ်တယ်လို့ဥက္ကမောင်တော်ကပြောပါတယ်။ပစ္စည်းเนี่ยပတ်တယ်เนาะပစ္စည်းတွေကိုတင်ထားတဲ့ပစ္စည်း drone အပါဝင်တင်ထားတဲ့ပစ္စည်းเนาะကိုအောင်နေဆိုအထူးမြန်ကိုနိုင်နေဆိုရဲ့ laptop တို့ပါလေနောက်ကတယ်လီဖုန်းတွေပါလေအဲ့တော့အဲ့ဒီဟာတွေကိုသူကဟိုဟာအယူခံပစ္စည်းရဲ့ကြုံရင်နိုင်ငံပိုင်သိစေရည်ဆိုတော့ challenge အဲ့တော့အဲ့ဒီဟာเนี่ยပတ်တယ်လို့တော့ကိုအောင်နေဆိုကကျွန်တော်အနေနဲ့ဥပဒေအမြင်လေးရအောင်ဆိုလို့ရှိရင်ဒါတော့ဥပဒေနဲ့လွှဲချုံတယ်ဆိုတာအဲ့ဆိုလူကြီးကိုအပိပြတ်လွှတ်တယ်တို့မဝင်လည်းပဲဟိုကလုတ်တာနော်အမှုကိုပိတ်သိမ်းလိုက်တယ်ဆိုရင်ဒီလူအပေါ်မှာ no case against him လို့ပြောတာနော်ဒီလူအပေါ်မှာစွပ်စွဲထားတဲ့အမှုမရှိပါဘူးအဲ့ဒါဆိုရင်အဲ့စွပ်စွဲတဲ့အမှုနဲ့ပတ်သက်လို့သိမ်းထားတဲ့ပစ္စည်းတွေအကုန်လုံးကိုအပိတဲ့လူစုကိုပြန်ပြီးတော့ပေးရလက်ရှိမှာမြန်မာနိုင်ငံလေးရင်အပ်ဥပဒေပုံမှား30နဲ့ရမဲတင်အချင်းထောင်မှာထောင်နဲ့နှစ်လစီကြာခံနေရတဲ့ကိုအောင်နိုင်စိုးတို့၄ဦးရဲ့ပြစ်ဒဏ်ဟာလာမယ့်ဇန်နဝါရီလ9ရက်နေ့မှာပြည်မြောက်မှာဖြစ်ပြီးထောင်ပိုင်ရဲ့ရှော့ရဲ့4ရက်ခံစားခွင့်ရခဲ့ပါကဇန်နဝါရီ5ရက်နေ့မှာပြန်လည်လွတ်မြောက်လာမှာဖြစ်တယ်လို့သိရပါတယ်ခင်ဗျာ။